တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့အထွေထွေပို့ရှင်ရန်ပုံငွေသုံးဆွဲရမှာလွတ်တော်မှာအတီးပြုဝဲအတွက်တင်ပြပေးဖို့တနင်္သာရီလွတ်တော်ဥက္ကဋ္ဌကလွတ်တော်အစည်းအဝေးမှာတရီပေးပြောကြားခဲ့ပါတယ်။ မက်ရှလန်၂၈ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်တနင်္သာရီတိုင်းဒေသကြီးလွတ်တော်စတောက်ရာပုံမှန်အစည်းအဝေးပထမနေ့မှာတိုင်းဒေသကြီးစီမံကိန်းနဲ့ဘန်နာရေးဝင်ကြီးဦးဖြိုးဝင်းထွန်းကတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့၂၀၁၆-၂၀၁၉ခုနှစ်ဘန်နာရေးနှင့်အထွေထွေပို့ရှင်ရန်ပုံငွေ GRF မှာရန်ပုံငွေလွှဲပြောင်းသုံးစွဲခွင့်ပြုခြင်းနဲ့ပတ်သက်ပြီးလွတ်တော်သို့တင်ပြပြီးနောက်လွတ်တော်ဥက္ကဋ္ဌကအခုလိုသတိပေးပြောကြားခဲ့တာဖြစ်ပါတယ်။ဌာနအဖွဲ့စီရီရဲ့မူလခွဲဝေချထားတဲ့ငွေတွေအနက် ပထမအကြိမ်ပို့ရှံငွေများပြန်လည်အနှံ့ခြင်းမှာတိုင်းဒေသကြီးအတွင်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများဆောင်ရွက်ခြင်းကြောင့်၂၀၁၆ခုနှစ်တနင်္သာရီတိုင်းဒေသကြီးရဲ့ဘဏ္ဍာငွေအရသုံးဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေပါဇယားနှစ်မှာပါရှိတဲ့တာမန်သုံးငွေနဲ့ငွေလုံးဝယ်ရင်သုံးငွေတို့မှာပြောင်းလဲမှုများရှိရာကြောင့်တိုင်းဒေသကြီးစီမံကိန်းနဲ့ဘဏ္ဍာရေးဝင်ကြီးဦးဖြိုးဝင်
ကိုလွှတ်တော်ကိုယ်စားလှယ်တွေကိုပေးရမှာဖြစ်ပေမဲ့ပေးဖို့အချိန်မဲသွားပြီးအခုပင်အခုအတီးပြုဖြစ်နေတာကြောင့်နောက်နောက်အချိန်ပေးပြီးကြိုတင်အတီးပေးဆောင်ရွက်ဖို့အတွက်အစိုးရအဖွဲ့ကိုသတိပေးပြောကြားတာဖြစ်တယ်လို့လွှတ်တော်ဥက္ကဋ္ဌကပြောပါရယ်။ဒါပြင်လာမယ့်2018ခုနှစ်အခုပင်အခုအတီးပြုဖြစ်နေတာကြောင့်နောက်နောက်အချိန်ပေးပြီးကြိုတင်အတီးပေးဆောင်ရွက်ဖို့အတွက်အစိုးရအဖွဲ့ကိုသတိပေး
ကျွန်တော်တို့ကစီမံရေးမှုများနဲ့တိုင်ပင်ကအောက်ခြေဝါစားပြီးစနစ်တကျရေးဆွဲတင်ပြပါကပြည်သူများအတွက်အရေးကြီးမကြီးတကယ်လိုအပ်ချက်ဖြစ်မဖြစ်ကိုပုံမှန်သိရှိနိုင်တာကြောင့်အတီအလင်းဆောင်ရွက်နေကြောင်းတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးခင်မောင်ဦးကဆက်လက်ပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့မတ်လအလယ်ပိုင်းက တဝဲလီယင်ကွင်းမြေပြင်ရှင်းလင်းခြင်းလုပ်ငန်းကိုတိုင်းဒေသကြီးအစိုးရအဖွဲ့မှလွှတ်တော်သို့တင်ပြခြင်းမပြုတဲ့အပြင်တင်တာခေါ်ယူခြင်းမရှိဘဲလုပ်ငန်းရှင်တအုပ်ကိုလုတ်ကင်ခွင့်ပေးခဲ့တာကြောင့်စောက်လို့ရေးလုပ်ငန်းရှင်များအကြဝေဖန်မှုများမြင့်တက်ခဲ့တာဖြစ်ပါတယ်။